အားလုံးပဲမင်္ဂလာပါခင်ဗျာ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုးဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Premier League ကလပ်တွေကကူးစက်ရောဂါရှိမရှိကိုတောက်ကြနေ့မှာဒုတိယအကြိမ်ပြုလုပ်ခဲ့ပြီးဖြစ်ပါတယ်ပြီးခဲ့တဲ့တစ်ပတ်တနင်္ဂနွေနဲ့တနင်္လာနေ့တွေမှာတော့ပထမအကြိမ်ဖြစ်ကလပ်သင်းတွေအားလုံးကိုပြုလုပ်ခဲ့ပြီးတောက်ကြနေ့မှာနောက်ထပ်တစ်ကြိမ်စစ်ဆေးတာဖြစ်ပြီးအဖြေတွေကိုတော့48နာရီအတွင်းထုတ်ပြန်နိုင်မှာလည်းဖြစ်ပါတယ်ဒီကြိမ်မှာလည်းကလပ်သင်း20ရဲ့နီးပြတွေကစားမောင်းတွေနဲ့ဝန်ထမ်းတွေအားလုံးကိုစစ်ဆေးသွားမှာဖြစ်ပြီးအဖြေတွေကိုတိတိကျကျရရှိနိုင်မှုမျှော်လင့်နေကြတာပါကူးစက်ရောဂါရှိမရှိပထမအကြိမ်စစ်ဆေးတုန်းကကစားမနဲ့ဝန်ထမ်းတွေပေါင်း948ဦးကိုစစ်ဆေးခဲ့ရာ6ဦးမှာပိုးတွေ့ရှိခဲ့တာလည်းဖြစ်ပါတယ်ပရီးမီယာလိနဲ့ဥရောပကလပ်တွေကကစားမတွေကိုခေါ်ယူဖို့အချိန်ကန့်သတ်မရှိအခွင့်အရေးရလာနိုင်ပွဲရှိပါတယ်ကူးစက်ရောဂါတွေကြောင့်ပြောင်းရွှေ့ဈေးကွက်ကိုပြောင်းရွှေ့ရပွဲရှိနေပြီးစီးမြင့်တွေကိုလည်းပြင်ဆင်ဖို့ကမ္ဘာဘောလုံးဖွဲ့ချုပ် FIFA ကစီစဉ်နေတာပါဝင်ငွေတွေလျော့နေနေတဲ့ဥရောပကလပ်တွေကဘာနာရေးဆိုင်ရာထိခိုက်မှုတွေရှိတာကြောင့်ကစားမတွေကိုခေါ်ယူရမှာလည်းနှောင့်နှေးမှုတွေရှိလာနိုင်လို့လာမယ့်ရာသီကလည်းကွင်းပိတ်ကစားဖို့ရှိတဲ့အခြေအနေတွေကြောင့်ကလပ်သင်းတွေကိုပြောင်းရွှေ့ဈေးကွက်မှာအချိန်ပိုပေးဖို့စဉ်းစားနေပြီးလာမယ့်2021ခုနှစ်မတ်လ21ရက်နေ့ထိအပြောင်းရွှေ့ဈေးကွက်ကိုဖွင့်ပေးဖို့ FIFA ဘက်ကနီလန်မျိုးစုံကြိုးပမ်းရှာဖွေနေတာလည်းဖြစ်ပါတယ်တခါ PSG အသင်းကလည်းအင်တာမီလန်တိုက်စစ်မှုအီခါဒီကိုပြီးသက်ခေါ်ယူနိုင်ဖို့ပေါင် 44.8 သန်းနဲ့ကန်လန်ခဲ့ပြီးအပိုစုချင်းငွေ9သန်းကိုလည်းပေးချေမယ်လို့ဆိုပါတယ်အာဂျင်တီးနားတိုက်စစ်မှုကိုတော့အင်တာမီလန်ကရောင်းချဖို့စီစဉ်နေပြီး PSG ကတော့သူတို့နဲ့ပုံမှန်သဘောတူညီထားတဲ့ကြေးထက်ရော့နေပြီးကန်လန်ခဲ့တာပါ28နှစ်ရွယ်ရှိတဲ့အီခါဒီဟာဒီနေ့ရာသီပြိုင်ပွဲရဲ့28ပွဲမှာသွင်းဂိုး20ထိသွင်းထားသူဖြစ်ပြီး Paris မှာအပိသက်နေကျင်နေတာလည်းဖြစ်ပါတယ်အင်တာမီလန်ကတင်းကတော့ကလပ်သင်းနဲ့2022ခုနှစ်ထိတက်တန်းရှိမဲ့သူကိုယူရိုတန်း80ပေါင်62သန်းနဲ့ရောင်းချဖို့သဘောတူညီထားပြီးဖြစ်ပေမဲ့ PSG ဘက်ကဈေးလျှော့ကမ်းလှမ်းမှုကိုတော့ပယ်ချပွဲရှိနေတာပါတခါရီယယ်မက်ဒရစ်အသင်းရဲ့နောက်ခံလူဟာကီမီကိုတော့အင်တာမီလန်ကကမ်းလှမ်းခဲ့တယ်ဆိုတဲ့သတင်းတွေကိုအေဂျင့်ဖြစ်သူကညင်းဆိုလိုက်ပါတယ်ဘရီရှာဒေါ့မန်မှာ200တီငှားသွားကစားနေတဲ့ဟာကီမီဟာဥရောပရဲ့အကောင်းဆုံးညာနောက်ခံလူတူးထဲမှာအပါဝင်ဖြစ်လာခဲ့ပြီးရာသီကုန်မှာရီယယ်ကိုပြန်ဖို့ကြိုးပမ်းနေသူပါလက်ရှိမှာတော့စီးဒီကလပ်ကသူ့ကိုကမ်းလှမ်းခဲ့တယ်ဆိုတဲ့သတင်းတွေကိုပယ်ချခဲ့ပြီးနောက်ဇီဒန်ရဲ့အသင်းမှာပုံမှန်တနေရာရရှိဖို့ကြိုးပမ်းသွားမယ်လို့ဟာကီမီကသူ့ရဲ့အေဂျင့်ကဆင်ထုတ်ပေါ်ပြောဆိုထားတာလည်းဖြစ်ပါတယ်ချယ်ဆီအသင်းရဲ့ကွင်းလက်ကစားမအန်ဂိုလိုကန်တီကတော့ကလပ်သင်းရဲ့လေ့ကျင့်မှုအစီအစဉ်ကိုလွဲချော်ခဲ့ပေမဲ့နောက်ထပ်တစ်ကြိမ်ကူးစက်ရောဂါရှိမရှိကိုစစ်ဆေးဖို့ Stamford Bridge ကွင်းကိုရောက်ရှိလာခဲ့ပါတယ်မိသားစုကျန်းမာရေးကြောင့်နေမှာပဲလေ့ကျင့်ခွင့်ကိုကန်တီကတောင်းဆိုခဲ့ပြီးမှချယ်ဆီအသင်းကခွင့်ပြုခဲ့သူပါလက်ရှိမှာတော့ကန်တီကအသင်းလိုက်လေ့ကျင့်မှုနဲ့ဒူးချင်းလေ့ကျင့်မှုတွေကိုပါဝင်နိုင်မှာမဟုတ်သေးပေမဲ့မကြာမီအချိန်တွင်းမှာတော့ပြန်လည်ပူးပေါင်းလာပွဲရှိတယ်လို့ British Media တွေမှာတော့ဖော်ပြထားတာလည်းဖြစ်ပါတယ်ချယ်ဆီအသင်းရဲ့တောင်ပန်ကစားသမားဟောင်းဂျိုကိုကတော့အသင်းကောင်းဆောင်ဟောင်းဂျွန်တယ်ရီဟာပရီးမီယာလိသမိုင်းတစ်လျှောက်အကောင်းဆုံးအသင်းကောင်းဆောင်ဖြစ်တယ်လို့ချီးကျူးလိုက်ပါတယ်ဂျိုကိုနဲ့တယ်ရီတို့ဟာဂျိုဇေမော်ညိုရဲ့ပထမအကြိမ်အောင်မြင်မှုမှာအဓိကကျခဲ့တဲ့ကစားသမားတွေနဲ့ပါဝင်ဖြစ်ပြီးချယ်ဆီအသင်းနဲ့အောင်မြင်မှုတွေများစွာရရှိနေချိန်အသင်းကောင်းဆောင်ဂျွန်တယ်ရီရဲ့အသင်းပေါ်ဦးဆောင်နိုင်စွမ်းနဲ့အကောင်းဆုံးခြေစွမ်းတွေကြောင့်ချီးကျူးခဲ့တာလည်းဖြစ်ပါတယ်ဂျွန်တယ်ရီဟာချယ်ဆီအသင်းမှာကာလချီကြာအသင်းကောင်းဆောင်ဖြစ်ဆောင်ရွက်နေသူဖြစ်ပြီးအနားယူသွားတဲ့အထိအကောင်းဆုံးခြေစွမ်းပြခဲ့သူဖြစ်လို့ဂျိုကိုကပရီးမီယာလိသမိုင်းတစ်လျှောက်အသင်းကောင်းဆောင်တွေရဲ့အကောင်းဆုံးအသင်းကောင်းဆောင်ဖြစ်ရွေးချယ်လိုက်တာလည်းဖြစ်ပါတယ်ချယ်ဆီအသင်းကတော့ဘယ်နောက်ခံလူတူကိုခေါ်ယူဖို့စိတ်ဝင်စားနေစေဖြစ်ပြီးပေါ်တိုက Alex Telles ကိုစိတ်ဝင်စားစေလို့ဆိုပါတယ်။ဒီနေ့ရာ PSG နဲ့ပေါ်တိုတို့ကပေါင်26သန်းနဲ့သဘောတူညီမှုရထားတယ်ဆိုပေမဲ့ဘရာဇီးနောက်ခံလူကိုချယ်ဆီရဲ့နီးပြလမ်ဘတ်ကအလိုရှိနေစေဖြစ်တာပါ။ PSG ဘက်ကတော့နောက်ခံလူလေဗင်ကစားဝါကိုဆုံးရှုံးရမှာဖြစ်လို့ပေါ်တိုနောက်ခံလူကိုအရှိန်ဟုန်မြင့်ကြိုးပမ်းနေချိန်နှစ်ဖက်အသင်းကြားသဘောတူညီမှုရထားတယ်ဆိုပြီးပြင်သစ်မီဒီယာတွေမှာဖော်ပြထားပေမဲ့ချယ်ဆီဘက်ကဘရာဇီးနောက်ခံလူကိုအရခေါ်ယူနိုင်ဖို့မျှော်လင့်နေစေဖြစ်ပါတယ်။ခါအာဆနယ်အသင်းကလည်းဘရီရှာဒေါ့မန်ရဲ့နောက်ခံလူအခန်းကြီးကိုခေါ်ယူဖို့ပေါင်25သန်းနဲ့စတင်ကန်လန်လိုက်ပါတယ်။ဆွစ်ဇာလန်နောက်ခံလူကတော့အာဆနယ်အသင်းနဲ့ပြီးခဲ့တဲ့ဆောင်းရာသီဈေးကွက်တွေကသတင်းတွေထွက်ပေါ်ခဲ့တာဖြစ်ပြီးအာဆနယ်ကခံစစ်ပိုင်းတွေအားဖြည့်ဖို့လိုရှိနေတာပါ။ဘရီရှာဒေါ့မန်ကတော့သူတို့ရဲ့နောက်ခံလူကိုပေါင်တန်း30ထိအလိုရှိနေပေမဲ့အာဆနယ်ဘက်က24သန်းနဲ့စတင်ကန်လန်ခဲ့တာပါအာဆနယ်အသင်းရဲ့တောင်းရှိသူတွေကဇန်နဝါရီပြောင်းရွှေ့ကာလာကလေးကခန်ဂျီရဲ့အေဂျင့်ဖြစ်သူနဲ့သဘောတူညီထားပြီးဖြစ်ကြောင်း British Media တွေမှာဖော်ပြထားတာလည်းဖြစ်ပါတယ်ခါ AC မီလန်အသင်းကလည်းအာဆနယ်ကနေရောင်းချပွဲရှိနေတဲ့ဂျာမနီနောက်ခံလူမူစတာဖီကိုခေါ်ယူဖို့ကြိုးပမ်းလာပါတယ်မူစတာဖီဟာလက်ရှိနီးပြမီကယ်အာတတာလက်ထက်မှာပုံမှန်ကစားကွင်းရရှိသူဖြစ်ပေမဲ့ကလပ်တင်ဘက်ကမလိုအပ်တဲ့ကစားမောက်တွေကိုရောင်းထုတ်ဖို့စီစဉ်နေချိန်မီကယ်အာတတာရဲ့အယောင်းထုတ်မဲ့ဆင်းထဲမှာလည်းပါဝင်လာသူလည်းဖြစ်ပါတယ် AC မီလန်အသင်းကတော့မူစတာဖီကိုပေါင်10တန်းလောက်နဲ့ခေါ်ယူဖို့ကြိုးပမ်းနေတာဖြစ်ပြီးအာဆနယ်ရဲ့ကွင်းလက်ကစားမှာလူကတ်ထရက်ရာကိုလည်းစိတ်ဝင်စားနေတာပါလက်ရှိမှာတော့ AC မီလန်အသင်းမှာတာဝန်ယူနေတဲ့အာဆနယ်အမှုဆောင်ချုပ်ဟောင်း
Ivan Gazeta ကတော့ Mustafi နဲ့ Lucas Torreira တို့နှစ်ဦးကိုပေါင်45သန်းနဲ့အရာခေါ်ယူဖို့ကြိုးပမ်းနေတယ်လို့ Italy media တွေမှာဖော်ပြနေတာလည်းဖြစ်ပါတယ်Manchester United အသင်းကလည်း Sporting Lisbon ရဲ့လူငယ်ကစားမ Nuno Mendes ကိုခေါ်ယူဖို့စောင့်ကြည့်နေပါတယ်။အသက်19နှစ်အရွယ်ရှိတဲ့ဘယ်နောက်ခံလူကဥရောပရဲ့အကောင်းဆုံးဘယ်နောက်ခံလူဖြစ်သတ်မှတ်ခံထားရသူဖြစ်ပြီး Manchester United က Sporting Lisbon နဲ့နောက်ထပ်တစ်ကြိမ်ထပ်ပြီးဆွေးနွေးဖို့ရှိနေတာပါ။ Sporting Lisbon အသင်းကနေ Cristiano Ronaldo နဲ့ Bruno Fernandes တို့ကိုခေါ်ယူခဲ့ပြီးနောက်ထပ် Sporting ကစားမတို့ကို Manchester United ကခေါ်ယူဖို့ကြိုးပမ်းနေတာဖြစ်ပြီး Portuguese club ကတော့သူတို့ရဲ့ဘယ်နောက်ခံလူကိုပေါင်10သန်းဈေးသတ်မှတ်ထားတာလည်းဖြစ်ပါတယ်။ခါဘိုင်ယန်မြူနစ်အသင်းကလည်း United ကစိတ်ဝင်စားနေတဲ့ Borussia Dortmund ရဲ့တောင်ပံကစားမ Jadon Sancho ကိုပြစ်မှတ်ထားလာပါတယ်။ဘိုင်ယန်ဟာ Manchester City ရဲ့တောင်ပံကစားမ Sané ကိုခေါ်ယူဖို့ကြိုးပမ်းနေပေမဲ့ Man City ဘက်ကရောင်းချဖို့အစီအစဉ်မရှိတာကြောင့် Sancho ကိုပြောင်းလဲခေါ်ယူဖို့စိတ်ဝင်စားလာတာပါ။ဘိုင်ယန်ကတော့ Sané အတွက် ကျောင်းနံပါတ်10နဲ့ကမ်းလှမ်းမှုတွေပြုလုပ်ခဲ့ပေမဲ့ Sané ကိုလာမယ့်နွေရာသီမှာရောင်းချပွဲမရှိတဲ့အနေအထားကြောင့် Dortmund ရဲ့ Sancho ကိုပြောင်းလဲစိတ်ဝင်စားနေတာပါ။ Sancho ကတော့လက်ရှိမှာ Manchester United, Chelsea အသင်းပါဝင်ဥရောပထိပ်တန်းကလပ်တွေကစိတ်ဝင်စားနေတဲ့သူ့ကိုဂျာမနီမှာဆက်နေနိုင်ဖို့ဘိုင်ယန်ကကမ်းလှမ်းမှုတစ်ခုပြုလုပ်ပြီးမကြာမီမှာခေါ်ယူသွားဖို့ပြင်ဆင်နေတယ်ဆိုပြီးဂျာမန်သတင်းစာတွေမှာဖော်ပြထားတာလည်းဖြစ်ပါတယ်။တခါနျူကာဆယ်အသင်းကလည်း Juventus ရဲ့တိုက်စစ်မှုဂွန်ဇာလိုဟီဂွဲယင်းကိုခေါ်ယူဖို့စိတ်ဝင်စားနေပါတယ်။32နှစ်အရွယ်ရှိတဲ့အာဂျင်တီးနားတိုက်စစ်မှုကဒီနှစ်ရာသီ Juventus အသင်းမှာပါဝင်ကစားခွင့်ရခဲ့ပေမဲ့အနာဂတ်မှာ Mauricio Sarri ရဲ့အသင်းမှာအလားအလာမရှိတဲ့အနေအထားကြောင့်အသင်းကရောင်းထုတ်ခံရပွဲရှိနေတာပါ။လက်ရှိမှာတော့အာဂျင်တီးနားတိုက်စစ်မှုကိုခေါ်ယူခြင်းတဲ့အသင်းတွေကအများကြီးရှိနေပြီး Premier League က Newcastle အသင်းပြင် Wolverhampton အသင်းလည်းပါပါတယ်။ Wolves အသင်းကတော့အသင်းကထွက်ခွာပွဲရှိနေတဲ့တိုက်စစ်မှု Raul Jimenez နေရာမှာ Higuain နဲ့အစားထိုးခြင်းနေတာဖြစ်ပြီး Newcastle အသင်းကတော့ပိုင်ရှင်သစ်တွေလက်ထက်ကစားသမားသစ်တွေကိုများစွာခေါ်ယူခြင်းတာကြောင့် Higuain ကိုစိတ်ဝင်စားနေတာလည်းဖြစ်ပါတယ်။တခါ Liverpool အသင်းကလည်း Werder Bremen အသင်းရဲ့တိုက်စစ်မှု Rashica ကိုအလိုရှိနေပါတယ်။ Kosovo လက်ဝဲစင်တိုက်စစ်မှုကိုတော့ Liverpool ကပြီးခဲ့တဲ့ဇန်နဝါရီလကစိတ်ဝင်စားခဲ့တာဖြစ်ပြီးနွေရာသီအပြောင်းရွှေ့မှာခေါ်ယူဖို့ကြိုးပမ်းနေတာပါ။လက်ရှိမှာတော့ Liverpool က Leipzig ရဲ့တိုက်စစ်မှု Timo Werner ကိုခေါ်ယူဖို့ငွေကြေးလုံလောက်စွာမရှိတာကြောင့် Werder Bremen တိုက်စစ်မှု Rashica ဘက်ကိုလှည့်လာတာလည်းဖြစ်ပါတယ်။လက်ရှိမှာတော့ Werder Bremen အသင်းကသူတို့ရဲ့တိုက်စစ်မှုကိုပေါင်တန်း30လောက်နဲ့ရောင်းချပွဲရှိတာကြောင့် Liverpool ရဲ့နီးပြ Jurgen Klopp ကအသင်းအတွက်အရန်တိုက်စစ်မှုတို့ကိုခေါ်ယူဖို့ကြိုးပမ်းနေတာကြောင့် Rashica ကိုစိတ်ဝင်စားနေတာလည်းဖြစ်ပါတယ်။အခါ Real Madrid ရဲ့တောင်ပံကစားသမား Gareth Bale ရဲ့ agent ဖြစ်သူကတော့ Major League ကလပ်တွေကိုပြောင်းရွှေ့ကစားမယ်ဆိုတဲ့သတင်းတွေကိုညှင်းဆန်လိုက်ပါတယ်။လက်ရှိမှာတော့ Major League ကလပ်တွေက Gareth Bale ကိုခေါ်ယူဖို့ကြိုးပမ်းနေပေမဲ့မြင်မာလာတဲ့သူ့ရဲ့လောက်ခလာစာကိုပေးချေနိုင်ခြင်းမရှိတာကြောင့် Gareth Bale က American ကိုပြောင်းရွှေ့ကစားမှာမဟုတ်ဘူးလို့ဆိုခဲ့တာပါ။ Gareth Bale ကို Real Madrid အသင်းကတော့ရောင်းထုတ်ဖို့စီစဉ်နေပေမဲ့သူ့ကိုခေါ်ယူခြင်းတဲ့အသင်းတွေတဲ့ Newcastle အသင်းလည်းပါတာပါ။ Newcastle အသင်းရဲ့ပိုင်ရှင်သစ်တွေကတော့လာမယ့်ရာသီအတွက်အသင်းကိုအကောင်းဆုံးပြင်ဆင်ဖို့ Gareth Bale လို့ထိပ်တန်းအဆင့်ရှိတဲ့တောင်ပံကစားမတူကိုအလိုရှိနေတာကြောင့် Real Madrid မှာပေးထားတဲ့လစာငွေရဲ့3ပုံ2ပုံထိကိုပေးဖို့စီစဉ်နေတယ်လို့ British media တွေမှာဖော်ပြနေတာပါ။ Gareth Bale ကတော့လက်ရှိမှာ Real Madrid အသင်းကနေတစ်ပတ်ကိုပေါင်6သိန်းထိရရှိနေသူဖြစ်ပြီး Newcastle ကိုပြောင်းရွှေ့ပါကအနည်းဆုံးပေါင်3သိန်းခွဲကနေ4သိန်းကြားထိရရှိနိုင်မှာလည်းဖြစ်ပါတယ်။တခါ Britain နိုင်ငံအတွင်း lockdown ချထားတဲ့ကာလတွေမှာ3ကြိမ်တိုင်းစီကံဖောက်ဖျက်ခဲ့တဲ့ Tottenham Hotspur ရဲ့နောက်ခံလူ Aurier ကိုကလပ်သင်းဘက်ကဒဏ်ငွေတက်ရောက်ဖို့စီစဉ်နေပါတယ်။ Ivory Coast နောက်ခံလူဟာ lockdown ချထားတဲ့ကာလအတွင်းကလပ်သင်းကထုတ်ပြန်ထားတဲ့စီကံအပြင်ဆိုရဘက်ကချမှတ်ထားတဲ့စီမင်းစီကံတွေကို3ကြိမ်ထိဖောက်ဖျက်ခဲ့တာကြောင့်စပါသင်းကသူ့ကိုပေါင်3,400,000ထိဒဏ်တက်ရဖို့စီစဉ်နေတာပါ။လက်ရှိမှာတော့ Tottenham Hotspur ရဲ့နီးပြ Jose Mourinho ကတော့ Serge Aurier ကိုရောင်းထုတ်ဖို့စီစဉ်နေပြီး PSG ရဲ့နောက်ခံလူ Thomas Munia နဲ့ပြန်လည်အစားထိုးဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်။ Tottenham Hotspur သင်းကနေပြောင်းရွှေ့မယ်ဆိုပြီးသတင်းတွေထွက်နေတဲ့တိုက်စစ်မှု Harry Kane ကတော့နွေရာသီမတိုင်မီမှာသူ့ရဲ့အနာဂတ်ကိုဆုံးဖြတ်သွားမယ်လို့ဆိုပါတယ်။ဒဏ်ရာပြဿနာတွေကြောင့်ဒီနှစ်ရာသီမှာရုန်းကန်နေရတဲ့ Kane ကလက်ရှိမှာပြန်လည်ကောင်းမွန်လာပြီးပါသင်းနဲ့အတူပြန်ကစားဖို့အသင့်ရှိနေသူပါ။ Tottenham Hotspur သင်းကတော့သူ့ကိုပေါင်တန်း200လောက်ရရင်ရောင်းထုတ်ဖို့စီစဉ်ထားပေမဲ့ Premier League က Manchester United နဲ့ Real Madrid, Juventus တို့လိုအသင်းတွေက Kane ကိုခေါ်ယူခြင်းပေမဲ့မြင်မာတဲ့ပြောင်းရွှေ့ကြီးကိုပေးချေလိုခြင်းမရှိတာကြောင့်ပါသင်းရဲ့တိုက်စစ်မှုရဲ့အနာဂတ်ကလည်းမရေရာပဲရှိနေတာပါ။စိန်ခေါ်မှုသစ်တွေကိုရင်ဆိုင်နေခြင်းနဲ့ Kane အတွက်မကြာမီမှာသူ့ရဲ့အနာဂတ်ကိုဆုံးဖြတ်ပွဲရှိနေသလိုနမဲကျော်ထိပ်တန်းကစားသမားတွေကတော့ Harry Kane အနေနဲ့အောင်မြင်မှုတွေရရှိဖို့စပါသင်းကိုဆွန့်ခွာသင့်တယ်လို့တိုက်တွန်းပြောကြားထားတာလည်းဖြစ်ပါတယ်။ Manchester City ရဲ့နီးပြဖက်ကွာဒီယိုလာကတော့အားထားရတဲ့နောက်ခံလူလာပေါ်နဲ့အတူတွဲကစားဖို့Koulibalyကိုအလိုရှိနေပြီးနာပိုလီကတောင်းဆိုထားတဲ့ပေါင်89သန်းကိုပေးချေဖို့အသင့်ရှိနေတယ်လို့ဆိုခဲ့ပြီးမကြာမီအချိန်တွင်ကြိုးပမ်းသွားပွဲရှိတယ်လို့ဆိုတာပါ။နာပိုလီရဲ့နောက်ခံလူKoulibalyကိုတော့ Newcastle အသင်းပြင် Everton အသင်းကလည်းခေါ်ယူဖို့ကြိုးပမ်းနေပေမဲ့ Manchester City ကိုရွေးချယ်ပွဲရှိတယ်လို့သတင်းတွေမှာတော့ဖော်ပြထားတာလည်းဖြစ်ပါတယ်။
ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုခြင်းတော့ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပြစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ